Hello everyone, welcome back to my channel. Okay, ဒီနေ့ပြောပြပေးမယ့်နည်းလေးကတော့ရှေ့မှာကျွန်တော်ဗီဒီယိုလေးပြခဲ့ပြီပေါ့နော်အခုပြောပြပေးမှာကတော့ဗာလေးလဲဆိုတော့ဒီဗီဒီယိုလေးကိုရိုက်တဲ့နေရာမှာတော့ကျွန်တော်ဒီအလဲမှာပေါ့နော်တကယ်ခဏနေကြရင်တော့ဒီပုံစံလေးကိုပြောပြပေးပါမယ်အခုကျွန်တော် channel ကိုကြီးနေရလို့ဟာလုံးဝလုံးဝ YouTube channel မထောင်ရသေးတော့မဟုတ်အဲဒီ channel ကိုမှစတာထောင်မှာဆိုလို့ရှင်တော့အကျန်တစ်ခုပေးချင်ပါတယ်ဗျအဲ့ဒါတော့ဗီဒီယိုလေးတွေကိုလုံးဝတည်တည်တတ်တတ်လေးဖြစ်အောင်လုပ်ပါတော့အကြံပေးချင်ပါတယ်ဘာလို့လဲဆိုတော့ကျွန်တော်ရဲ့ဗီဒီယိုကိုကြည့်လိုက်တာနဲ့ဟိုစိတ်ဝင်စားမဲ့ပုံစံမျိုးလေးပေါ့နော်ဟိုတကယ်လို့သူများကိုထည့်အရင်လုပ်ပြီးဆိုရင်တောင်မှအကိုကသူ
ဟိုကိုကတော့လာခဲ့တယ်ပေါ့နော်တကယ်ကြီးနေရတော့တန်လေးအောင်ကိုသွားလိုက်တဲ့အချိန်မှာပျောက်သွားတယ်ပေါ့အဲဒါမျိုးလေးရိုက်လို့ရတယ်အဲဒါမှမဟုတ်လို့ရှင်တော့ကျွန်တော်ဒီမှာဟိုဘလိုပေါ့တစ်ဖက်နဲ့တစ်ဖက်ပေါ့နော်ဟိုဘောလုံးပုတ်ထားပဲဖြစ်ဖြစ်ဟိုဘောလုံးကန်ထားပဲဖြစ်အဥမာအပေါ်ကနေပြစ်လိုက်တဲ့ဘောလုံးကပျောက်ပြီးတော့အောက်ကနေပြန်ထွက်လာမဲ့ပုံစံမျိုးအဲဒါမျိုးလေးလည်းရိုက်လို့ရတယ်ပြ Okay အဲဒီကျွန်တော်တို့ရဲ့ဗီဒီယိုလေးတွေကိုကျန်နေသင့်တယ်ဆိုလို့ရှင်အောက်မှာအဲဒီဘက်ထောင်မှာကျွန်တော် subscribe လေးနှိပ်ပြီးတော့ခေါင်းလောင်းလေးထိုးခဲ့ဖို့မြစ်တာရဲ့ခံနေပါတယ် Okay အဲဆိုလို့ရှင်ကျွန်တော်ဗီဒီယိုလေးတစ်ချက်တော့ကြည့်လိုက်အောင်ပြကျွန်တော်ဒီမှာပထမဆုံးအနေနဲ့ Kai Master ရဲ့ဝင်ပါမယ်လေယာဉ်ဝင်းလေးကိုနှိပ်မယ်နိုင်မယ် CCD ကိုရွေးပါမယ်ခင်ဗျ Okay ဒီလိုလေးရပြီဆိုလို့ရှင်ကျွန်တော်မီဒီယာထဲမှာကျွန်တော်ကင်မရာနဲ့ရိုက်ထားတဲ့ဗီဒီယိုလေးကိုရွေးလိုက်မယ်ပြီးရင်ခဏလေးဆောင်းအာ sorry ဒီကောင်လေးမဟုတ်သေးဘူးမီဒီယာထဲမှာကင်မရာထဲကနေပြီးတော့ကျွန်တော်ဗီဒီယိုလေးကိုရွေးလိုက်မယ်ပြီးရင်မန်ဂျီလေးပြလိုက်ပါငါ original ဗီဒီယိုလေးပြပါမယ်โอเคยาวีเรียกยาวีဆိုလို့ရှင်တော့ကျွန်တော်ဒီမှာမလိုအပ်တဲ့ဘိုင်းတွေကိုဖြတ်မှာပေါ့နော်ဒီမလိုအပ်တဲ့ဘိုင်းတွေကိုဖြတ်လိုက်မယ်ပြီးရင်မန်ဂျီလေးပြလိုက်ပါဒီပြီးရင်တော့ဒီမှာနောက်ဆုံးဘာမှမရှိတဲ့အချိန်တွေမျိုးထီးသွားပြီးတော့ဒီမှာဒီကောင်လေးကနေပြီးတော့ capture and save ဆိုတာလေးယူလိုက်ပါမယ်ဓာတ်ပုံလေးပါပြီးရင်တော့ကျွန်တော်ဒီမှာအဲဒီလောက်ထိပေါ့ဒီလောက်ထိသွားပြီးရင်ကျွန်တော်ဒီမှာလောက်ထိသွားပြီးရင်ဘယ်ရလဲဆိုတော့လေယာတွေကမီဒီယာတွေကနေပြီးတော့ဒီမှာ capture ဆိုတာလေးကိုထည့်လိုက်မယ်ပေါ့ capture ဆိုတာလေးကိုထည့်ပြီးရင်ကျွန်တော်အဆုံးထိသွားပါမယ်အဆုံးထိသွားမယ်ပြီးရင်ဒီကောင်လေးကိုဘာလုပ်မလဲဆိုတော့ off လိုက်ပါမယ်ပြီးရင် notch screen ကိုပြည့်ဖြည့်လိုက်ပါမယ်မန်ဂျီပေးပါပြီးရင်တော့ဒီမှာ cropping ဆိုတာလေးရှိပါတယ် cropping ဆိုတာလေးကိုမန်ဂျီပေးမယ် shape ဆိုတာလေးကိုကျွန်တော်အဝိုင်းလေးကိုရွေးမယ်မန်ဂျီလေးပြလိုက်မယ်ပြီးရင်ပြန်ပြီးတော့ထောင်းမယ် cropping ဆိုတာလေးကိုယူမယ် 6 7 8 8လောက်ထားမယ်ပြီးရင်တော့ကျွန်တော်ဒီကောင်လေးကိုအဝိုင်းလေးပေါ့နော်โอเคကျွန်တော်ဒီလောက်ထိထားမယ်ပေါ့ပြီးရင်တော့ရပါပြီဖွင့်ကြည့်လိုက်အောင်โอเคကျွန်တော်လိုလေးဖြစ်နေမှာပါဒါဆိုလို့ရှိရင်လိုလေးဖြစ်နေပါတော့ပြီးရင်တော့ကျွန်တော် cropping လေးနဲ့ပြန်ပြီးတော့ရှင်းလို့ရတယ်ချုံလို့ရတယ်ရှည်လို့ရပါတယ်အဲဒါဆိုရင်ကျွန်တော်ဒီမှာရှည်လိုက်မယ်ပေါ့အောက်ဒီဆွဲရှည်ပြီးရင်ကျွန်တော်ဒီကောင်လေးကိုနည်းနည်းလေးထပ်တိုးမယ်ပေါ့30လောက်ပြီးရင်တော့ကျွန်တော်ဒီမှာအရေးကြီးဆုံးချက်လေးမေးမလို့ပါဒီမှာဘာလဲဆိုတော့ setting လေးကိုဝင်မယ်ပြီးတော့ editing ဒီအပေါ်ဆုံးဘားလေးကိုကျွန်တော်ဒီမှာ0.5ထိရှိလိုက်ပါမယ်โอเคပြီးရင်အမှန်ကြီးလေးပြလိုက်ပါရပါပြီတစ်ချက်ဖွင့်ကြည့်အောင်ညာလေးမှာကျွန်တော်လှုပ်နေတယ်ပေါ့နော်လှုပ်နေရင်ကျွန်တော်ဒီဟာလေးကိုကျွန်တော် shape လေး
thả lại mà bộ sang ngã đầu đi thả mẹ bị gì cho nó đi mà bao bị em lấy số alpha số thì đi mà lấy mong lấy số gì lại bà nó cái cho nó đi mà cá bao lấy gì lại bà rồi chỉ đêm nhì bao cho nó đi original video thì video cho nó video chỉ như thế à số gì mà chỉ bị mẹ thả lại mẹ bị gì nó cho nó đi mà chung lại mà bọn này này lâu thế vậy. Ok, vậy rồi mình sẽ bị lại bà. Vì nó đi con liều thao bí, alpha liều, xong đến lại bà mẹ. Xong đi mà đến như này ra bà đấy. Nó lưu gì gì bỏ đi mà xô lưu bà. Ok, để chơi gì gì áo. Ok, ra bí. Bi nó cho nó đi mà thì origin này đang liều cho lại mà bộ thì chia nó của chơi là xin thay đổi vào đấy alo mày xin bây giờ vào gì vậy bi nó đi mà age sorry đi còn lấy điều cho nó color fit đã chơi mà bộ lấy mong chơi mà lấy mong chơi adjustment này của tôi mà thì ạ thì nha mà thì trai này chỉnh lồng nhà thì bảo là thôi expo nhìn lâu mà expo nhìn lâu lại mà thôi thì mà expo thông xịt xe ok dạ bảo bi nó cho nó đi mà cho nó đi mà expo lấy bi nó đi mà bảo làm lại rồi lấy mong này chỉnh mà bộ color fit đali này lấy chỉnh lồng nhà đấy lên đủ mà thì lấy ở đâu vào đi bộ ok ya bi lên mong liu cho nó đi la lo đi chain lại mà nó chain viên color fit đa lên nè chui lo ya vậy chui bi nó đi mà làm liu chưa mà ba ok bi nó cho nó đi mà Xbox vào liu này lấy ba mẹ Xbox vào liu này bi đi cao trong chiếc xe tham mẹ trong chiếc máy xe lưu vào cho nó con này là xe tham mẹ vì nó đi gong ngô cho nó đi mà 25 bây giờ lao đi chạy lao vào vì đám cho nó là tạt đi về thảo mẹ trong chiếc xe lao xuống nó bố bíu đều hồn nó chỉ là bố dìa kê bì nó expose lo lại bà alo mẹ xin mời chào bà dì bẹ cho nó video liều xong đi chỉ bị chào lộ bây giờ đều chính thì đánh ngô thu về chế tư đến sửa khám nhạc nào theo video đi mà đẹp nhạc lên xong đôi chế mà tí đấy cho nó đến này video liều chạy nên tại đây bố dù đại gia để sửa lộ chế nó ở mà subscribe và lên này video con lòng đi thu về bố như đại gia khả nhìn mà đấy alo mẹ chào mày cứ chào bà bye bye ဒီနေ့ရှိလို့ရှိရင်လည်းကျွန်တော်အောက်မှာ comment လေးရေးပြီးတော့မေးလို့ရပါတယ်။ညံပြီးနေရှိရင်လည်းအောက်မှာ comment လေးရေးပြီးတော့ညံပြီးပါလို့မြေတိုင်းခံချင်ပါတယ်။